ဲ့ဒါတော့အဓိကတော့ဟိုစိတ်ထားတတ်ဖို့ပဲအရေးကြီးပါတယ်။ဟိုစိတ်ထားတတ်ရင်မြတ်တယ်ပေါ့နော်။ဟိုကိုပရိုက်တာလုပ်တဲ့အချိန်မှာဟိုဘယ်လိုပြောမလဲ။အရင်တော့ဟိုထားမိရဲ့မတိစိတ်တကူကလူတိုင်းမှာထားမိရဲ့ဟိုဘာလဲကိုသူများဒုက္ခရောက်နေတဲ့အချိန်ကိုကူညီရဲ့ကိုဒုက္ခရောက်နေတဲ့အချိန်ညာရဲ့သူများကူညီမှာပဲဆိုရယ်စိတ်တက်မျိုးရှိကြရဲ့ပေါ့နော်။ဒါပေမဲ့အခုနောက်ပိုင်းမှာတော့အဲ့လိုစိတ်ထားမျိုးကိုဟိုဘယ်လိုပြောရှိခဲ့ရင်တော့ဖျောက်လို့ရတယ်ဖျောက်ပြီးတော့ကိုကဟိုပိတ်ဆက်ခြင်းတသက်ပဲသူတို့ကြီးကပြန်ရလို့တဲ့ဟာမျိုးမလိုလားပဲနဲ့စိတ်တက်ကိုကိုကအပေးတသက်ပဲအဲ့ဒီရဲ့အကျိုးကျေးဇူးတုံ့ပြန်မှုကိုမလိုလားပဲနဲ့အဲ့လိုမျိုးလုပ်တဲ့စိတ်တက်မျိုးလေးပေါ့နော်အဲ့ဒါမျိုးလေးမွေးပြီးတော့ operator လောက်ကိုအာလုပ်ဖြစ်နေပါတယ်ဟုတ်ကိုအတွက်ဟိုအားတယ်ဆိုတာဟိုနားရက်ပေါ့နော်အဓိကနားရက်တည်းကဖဲ့ပြီးတော့operator လောက်ကိုအားရင်အားသလိုဟိုตั้วไล่ตาเว้ยบ่ตั้วลุบผิดตาบ่เนาะอะไรเหมือนโหลุบตาบ่โหตะแต่เฉิงอามาหรือบ่เฉิงควยนี่ก็ลุบผิดมาบ่หูเลยเออมาได้จ้าได้อ่ะเว้ยเฉิงตะคู่ควยไปแล้วตะแต่ตั้วผิดตาบ่อะหูโหเนเนบ่มาบ่เนาะมีติ้งโจเซ่หลูในเนี่ยมาตั้วไปแล้วมีติ้งโจเซ่หลูผู้สู่ไปแล้วดิเจ้าแฟนนี่ยออาจารย์ปริตติดิอภเฝดิยอสู่ไปแล้วอลุงเวลิสู่นี่แหละอะไรนี่ปี้ตั้วเองมีติ้งโจเซ่ตั้วหลูมั้ยพี่เองเจ้าแฟนนี่เนี่ยตะละตะเฉิงหลูตาจ้าတော့ตะละเฉิงอลุงเวลิกောက်တယ်တက်နိုင်သလားဗောနော်တထောင်တက်နိုင်လို့တထောင်လားစင်ကြီးဗောနော်အဲ့လိုမျိုးလေးကောက်ပြီးတော့တလားတခါအဲ့လိုဘိုးဝါးတွေစက်ကြီးရွယ်ဟိုတွေအာပြီးတော့ဟိုသူတို့ကလည်းဟိုဘယ်လိုပြောမလဲဟိုဆွေမျိုးသားချင်းမရှိဘူးချွတ်တယ်တယ်နေကြအိမ်လည်းမရှိဘူးအဲ့လိုမျိုးဘိုးဝါးတွေ80ကျော်90ကျော်80ကျော်တွေကိုလိုက်ရှာပြီးတော့တိတ်ကြစီစစ်ပြီးတော့တလားတစ်ကြိမ်လိုက်လူပါတယ်ဟောစောင်းပေါ်လေးတစ်ခုရှိရောဗောနော်ခုံမုံနေအာတရားထဲမှာလည်းဟောတယ်အဲ့ဒါကတော့ operator စိတ်တက်ဆိုတာကတော့ကိုကြောင့်သူ့မှာစိတ်ချမ်းသာကောင်းတာပြည့်စုံပြီဗောနော်အာကိုကြောင့်သူများရဲ့စိတ်ချမ်းသာသွားရမယ်အာကောင်းကျိုးတွေပြည့်စုံသွားရမှာဗောနော်ကိုလုတ်ပေးလိုက်တဲ့အလုပ်ကလေးတစ်ခုကသူများအတွက်ကောင်းကျိုးတွေပြည့်စုံရမယ်စိတ်ချမ်းသာရမယ်ဆိုရင်ဒါ operator မြောက်တယ်ဗောနော်အာပြည့်စိတ်လေးအားပေးပါအောင်လို့ကျွန်တော်လည်းနှုတ်ပြန်လုပ်ငန်းတွေ operator လုပ်ငန်းတွေကိုစူးစမ်းနေပါတယ်ဟုတ်